ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ဟာဂါဇာကမ်းမြောက်ဒေသအတွင်းရှိဆေးရုံများကိုဟားမတ်အဖွဲ့ကအသုံးချနေတယ်ဆိုတဲ့အစ္စရေးအီတပ်တွေအထောက်အထားများကိုလွတ်လွရှုခြင်းအဖြစ်ဟားမတ်အဖွဲ့နဲ့ပူးပေါင်းလည်ရနေတယ်လို့အစ္စရေးကဇန်နဝါရီ25ရက်မှာဆွတ်ဆွဲခဲ့ပါတယ်။ဟားမတ်အဖွဲ့ဟာဆေးရုံများတွင်တပ်ဆွဲထားပြီးလူသားတိုင်းများကိုအသုံးပြုနေတဲ့ဖြစ်ဂါဇာဒေသတွင်ကျန်းမာရေးဆောက်ရှောက်မှုရှိနိုင်တော့မှာမဟုတ်ကြောင်းအစ္စရေးသံအမတ်မိုင်ရက်အီလွန်ရှာဟာက WHO အမှုဆောင်ဘော့အဖွဲ့ကိုပြောကြားခဲ့ပါတယ်။ဂါဇာမှာအစ္စရေးကကွယ်ရေးတပ်ဖွဲ့တွေဝင်ရောက်ရှာဖွေခဲ့တဲ့ဆေးရုံတိုင်းမှာဟားမတ်အဖွဲ့ရဲ့စီးရီးအရအုံပြုခဲ့တဲ့တပ်တွေအထောက်အထားကိုတွေ့ခဲ့ရပါတယ်။ဒါဟာ WHO ကတစ်ချိန်မီးတစ်ချိန်လွှတ်လွှတ်ရှုခဲ့တဲ့ငြင်းလို့မရတဲ့အမှန်တရားဖြစ်ပါတယ်။ဒါဟာမကျွမ်းကျင်လို့မဟုတ်ပါဘူးပူးပေါင်းလိန်ညာခြင်းဖြစ်ပါတယ်လို့ရှာဟာကပြောကြားခဲ့ပါတယ်။ဟားမတ်တို့ဟာဆေးရုံများကိုအကြမ်းဖက်ရည်ရွယ်ချက်ဖြင့်အသုံးချခဲ့တဲ့အထောက်အထားများရှိခဲ့တယ်လို့လည်းရုရှားက Twitter လို့လူသိများခဲ့တဲ့ X လူမှုမီဒီယာမှာရေးသားခဲ့ပါတယ်။အောက်တိုဘာ9ရက်ကဂါဇာကမ်းမြောက်ဒေသမှာဟားမတ်အဖွဲ့နဲ့အခြားစစ်သွေးကြွများဟာအစ္စရေးကိုမကြုံစဘူးဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်အစ္စရေးတွင်လူပေါင်း1140ဦးခန့်သေဆုံးခဲ့တယ်လို့အစ္စရေးအစိုးရကထုတ်ပြန်ခဲ့ပါတယ်။ဒါအပြင်ဟားမတ်တို့ဟာတစားကန်250ခန့်ကိုပြန်ပေးဆွဲဖမ်းဆီးသွားခဲ့ပြီးလက်ရှိအချိန်ထိဟားမတ်တို့လက်ထက်တွင်တစားကန်132ဦးထိန်းသိမ်းခံထားရဆဲဖြစ်ပါတယ်။ဟားမတ်တို့၏ဖမ်းဆီးခံရချိန်အတွင်းသေဆုံးခဲ့တဲ့တစားကန်28ဦးထက်မနည်းရှိခဲ့တယ်လို့အစ္စရေးထုတ်ပြန်ချက်များကို AFP သတင်းဌာနကကိုးကားဖော်ပြခဲ့ပါတယ်။ဟားမတ်တို့တိုက်ခိုက်မှုကိုတုံ့ပြန်တဲ့အနေနဲ့အစ္စရေးကဂါဇာကမ်းမြောက်ဒေသတွင်ပြင်းထန်စွာတိုက်ခိုက်ခဲ့တဲ့ဖြစ်လူပေါင်း25,800ဦးထက်မနည်းသေဆုံးခဲ့ပြီးတေဆုံးသူ80ရာခိုင်နှုန်းခန့်မှာအမျိုးသမီးများနဲ့ကလေးများဖြစ်တယ်လို့ဂါဇာကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။ဟားမတ်အဖွဲ့ဟာဆေးရုံများအောက်မှာလိုင်ကောင်းများဖောက်ထားပြီးဆေးဘက်ဆိုင်ရာအဆောက်အုံများကိုစစ်ဆင်ရေးကြီးကြပ်ကုတ်ခဲ့တဲ့စင်တာများအဖြစ်အသုံးချနေတယ်လို့ Israel စစ်တပ်ကဆွဆွဲခဲ့တော့လေ။အဲ့ဒီဆွဆွဲချက်များကိုဟားမတ်အဖွဲ့ကညှင်းဆုပ်ခဲ့ပါတယ်။ WHO ကလည်း Israel ဆွဆွဲချက်များကိုအတိမပြုနိုင်ကြောင်းရခိုင်ကပြောကြားခဲ့ပါတယ်။ဂါဇာဒေသဆိုင်ရာ WHO ကိုယ်စားလှယ် Richard Pribagon ကဒီဇင်ဘာ21ရက်မှာသတင်းထောက်များနဲ့တွေ့ဆုံခဲ့ချိန်ကမိမိတို့မစ်ရှင်ဟာမြေပြင်တွင်အဲ့ဒီလိုဖြစ်ပျက်နေပုံများကိုမမြင်ခဲ့ကြောင်းဆေးရုံများမြေကဲသို့အသုံးချခံခဲ့ရသည်ဆိုခြင်းကို WHO ကထုတ်ဖော်ပြောဆိုသည့်အခိုင်အကဲတွင်မရှိကြောင်းပြောကြားခဲ့ပါသည်။